င်္ဂလာပါရှင်2014ခုနှစ်နိုဝင်ဘာလ19ရက်ပုဒ်ထူးနေ့ညပိုင်းလွတ်လပ်တဲ့အာရှအသံ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျမကဟီမာဆိုပါ။ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိတင်ဆက်သွားမှာပါ။ဒီအစီအစဉ်တွေကိုပဲနောက်တစ်နေ့မနက်9နာရီခွဲမှတစ်ချိန်၊နေ့လယ်1နာရီမှတစ်ချိန်ပြန်ပြီးထုတ်လွှင့်ပေးနေတဲ့အကြောင်းကိုလည်းအသိပေးအပ်ပါတယ်။ဒီနေ့တော့အထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်။2008ဖွဲ့စည်းပုံအခြေခံဥပဒေပါတဲ့နိုင်ငံတော်သမရအရေးချင်းသတ်မှတ်ချက်ပုံမှန်59စာလုံးကိုပယ်ဖြတ်တင်ကြောင်းဒီကနေ့ကျင်းပတဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာချင်းတိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်တဦးကဆွေးနွေးခဲ့ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ရေးအကောင့်ထယ်ဖော်မှုကော်မတီရဲ့အစီရင်ခံစာအပေါ်၄ရက်မြောက်နေ့အဖြစ်လွှတ်တော်ကိုယ်စားလှယ်24ဦးကဒီကနေ့ဆွေးနွေးရမှာအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးဆောင်လှယ်ထမ်းကအခုလိုဆွေးနွေးခဲ့တာပါ။ပုံမှန်59စာလုံးမှာပြဋ္ဌာန်းထားချက်တွေနဲ့ပတ်သက်လို့သမရဟာစံနမူနာဖြစ်တဲ့နဲ့ဆိုတော့တက်မတော်သားတွေဆွေးနွေးတာကိုအတိုင်းအတာတစ်ခုအထိလက်ခံပေးမယ်။အရွယ်ရောက်ပြီးသူအတွက်ဘယ်သူမှကိုယ်မှတာဝန်မရှိတော့ပါဘူးဆိုပြီးဥဆုံးလေထန်းကကန့်ကွက်ဆွေးနွေးသွားပါတယ်။ဒီကနေ့အစည်းအဝေးမှာတက်မတော်သားကိုယ်စားလှယ်ခုနှစ်ဦးအပါအဝင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ချင်းတိုးတက်ရေးပါတီအမျိုးသားဒီမိုကရေစီအင်အားစုနဲ့ကြန့်ခိုင်ဖွံ့ဖြိုးရေးပါတီအစရှိတဲ့ပါတီတွေကကိုယ်စားလှယ်24ဦးဆွေးနွေးခဲ့ကြပါတယ်။အခြေခံဥပဒေပြင်ဆင်နိုင်ရေးအကောင့်ထယ်ဖော်မှုကော်မတီရဲ့အစီရင်ခံစာအပေါ်လွှတ်တော်ကိုယ်စားလှယ်တရားကျော်ကလာမယ့်နိုဝင်ဘာလ25ရက်နေ့အထိဆွေးနွေးကြမှာလည်းဖြစ်ပါလိမ့်ရှင်။ဖွဲ့စည်းပုံအခြေခံဥပဒေကို2015ရွေးကောက်ပွဲပြီးမှသာပြင်ဆင်နိုင်မယ်လို့လွှတ်တော်နိုင်ကသူရဦးရွှေမန်းကပြောကြားထားတာဟာလုံထုံးလုံနေအရာမှန်ကန်တဲ့အကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကပြောလိုက်ပါတယ်။သူရဦးရွှေမန်းရဲ့ပြောကြားချက်တွေနဲ့ပတ်သက်လို့သတင်းတောက်တွေကဒေါအောင်ဆန်းစုကြည်ကိုဒီကနေ့မေးမြန်းရမှာပုံမှန်436ပြင်ဆင်ပြီးမှသာကျန်တဲ့ပုံမှန်တွေကိုပြင်ဆင်နိုင်မှာဖြစ်ကြောင်းလက်ရှိသွားနေတဲ့လုံထုံးလုံနည်းအရာသူရဦးရွှေမန်းပြောကြားချက်အတိုင်းလုံရမှာဖြစ်ကြောင်းဒေါအောင်ဆန်းစုကြည်ကပြောပါတယ်။မနေ့ကသတင်းစာရှင်းလင်းပွဲမှာသူရဦးရွှေမန်းကလာမယ့်2015ရွေးကောက်ပွဲကိုလက်ရှိဖွဲ့စည်းပုံအတိုင်းသာကျင်းပသွားမှာဖြစ်ကြောင်းပြောခဲ့တာပါ။ NLD ပါတီပြောခွင့်ရပုဂ္ဂိုလ်ဦးညံဝင်းကိုကိုးကားပြီးAFP သတင်းဌာနကဒီကနေ့ဖော်ပြရမှာတော့အခြေခံဥပဒေပါအရေးကြီးတဲ့အချက်တွေကိုပြင်ဆင်မှုကြိုးပမ်းရမှာမဲအရေးအတွက်အရာအောင်မြင်မှုမရှိတဲ့အကြောင်းဒါပေမဲ့ NLD အနေနဲ့ဒီမိုကရေစီစနစ်ကိုလက်ခံယုံကြည်တဲ့အတွက်ဆက်ပြီးကြိုးပမ်းနေတာဖြစ်ကြောင်းဦးညံဝင်းကပြောဆိုလိုက်တယ်လို့သိရပါတယ်ရှင်ပြန်ကြားရေးဝန်ကြီးဌာနကိုအသက်ရေးဖြတ်တယ်ဆိုပြီး11 Media Group အပေါ်တရားစွဲဆိုထားတဲ့အမှုကိုနေပြီးတော့ပုပ်ပသီရီမျိုးနဲ့တရားရုံးမှာဒီကနေ့စစ်ဆေးခဲ့ပါတယ်ဒီအကြောင်းနဲ့ပတ်သက်ပြီး RFA ဝိုင်းတော်သားကိုခင်မောင်စိုးမင်းကတင်ပြထားပါတယ်ရှင် 11 Media အုပ်စုရဲ့ပြီးခဲ့တဲ့ဇွန်လအတွင်းကထုတ်ဝေတဲ့ Weekly 11 Journal ပါအများပြည်သူဝန်ဆောင်မှု Media ဥပဒေကနိုင်ငံပိုင် Media ကိုတွဲဝိုက်သောနည်းဖြင့်ပြည်သူ့ဗန္နာအလွဲသုံးစားခွင့်ပြုနေသလားဆိုပြီးရေးသားထားချက်နဲ့ပတ်သက်လို့ပြန်ကြားရေးဝန်ကြီးဌာနကအသေးရေဖြတ်မှုနဲ့တရားစွဲထားတာဖြစ်ပါတယ်။အခုတရားရုံးချင်းဟာစတုတ္ထအချိန်မြောက်ဖြစ်ပါတယ်။ကျွန်တော်တို့အဲ့တော့နှစ်ရက်နေမှာကျွန်တော်ရုံးချင်းရှိပါတယ်။အော်ဒီနေ့မှာတော့ကျွန်တော်တို့ဒီကျွန်တော်တို့ဆွဆွဲခံရသူ5ယောက်အတွက်ရှင်းနေတယောက်ချင်းပါဝါတင်ပါတယ်။တချို့ရှင်းနေတွေကတော့ကျလို့တော်ရှင်နေဦးသိညွန်ဆိုလို့ရှိရင်လွတ်တော်ရှိတဲ့မလောင်းနိုင်ခြင်းမရှိဘူး။အဲလိုလောင်းနိုင်ခြင်းမရှိတဲ့ဟာတွေအတွက်လူကရန်လာရောက်ပြီးတော့ပါဝါတင်လို့တရားသူချက်ပြော။အဲတော့ကျွန်တော်နောက်ယုံကြည်နေမှာဒါတွေဆက်လုပ်သွားမယ်။ကျွန်တော်ရှင်နေဒီတယောက်ချင်းဒီထူးရှင်မှုတွေတူးချင်းဒီမှာရှင်နေတယောက်ချင်းဒီငားရမ်းပြီးတော့ထူးရှင်မှုပြင်ဆင်လာပါတယ်။ကြာတော့ဒီသူတို့ပုံလေးဆက်ဝယ်ယူတဲ့ဒီစားနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့တဲမှာဖော်ပြတဲ့အကြောင်းအရာနဲ့ဆက်ဆက်ပြီးတရားဆွဲရမှာ။ကျွန်တော်တို့ရဲ့ရည်သားမှုတွေအတော့အမှန်တရားပေါ်မှာခြေခံပြီးတော့ရည်သားခဲ့တာတွေဖြစ်ပါတယ်။အဲတော့ကျွန်တော်တို့ကကျွန်တော်ရည်သားမှုတွေကျွန်တော်ယုံကြည်မှုအပြည့်ရှိပါတယ်။ဆိုတော့ဒီမိုကရေစီစနစ်မှာတရားဆွဲဆိုမှုတွေအတွက်ကဒါရီရရှိနိုင်တဲ့အလေးထားတစ်ခုပါဒီမိုကရေစီလေးချင်တစ်ခုပါပဲအဲ့လိုတရားစွဲဆိုမှုတွေကမှန်ကန်မျှတတဲ့တရားစီရင်မှုဖြစ်တင်ဖြစ်တဲ့ပုံစံအနေဖြစ်ဖို့လည်းအရေးကြီးတာပါတရားစွဲဆိုမှုတွေအတွက်ကတော့ဒီမိုကရေစီလေးချင်တော့ပါတဲ့အတွက်မှန်မှန်ကန်ကန်နဲ့နည်းလမ်းတကျဖြစ်ဖို့ပဲတရားမျှတမှုရှိဖို့အဲ့ဒါအရေးကြီးအခုရုံးချင်းမှာတရားစွဲဆိုတဲ့ဘက်ကဖြစ်တဲ့ပြန်ကြားရေးဝန်ကြီးဌာနအရာရှိတွေကိုစတင်စစ်ဆေးပြီးနောက်တရားစွဲခံရတဲ့11 Media အုပ်စုကလည်းသူတို့ရဲ့ရှေ့နေတွေအဖြစ်ပါဝါလွှဲအပ်စာကိုတရားရုံးတင်သွင်းလိုက်ပါတယ်တကယ်အရေးကြီးတဲ့ခန္ဓာကိုတော့မရောက်သေးဘူးဒီနေ့ဖို့ပေါ့နော်အဲ့ဒါတော့ကျွန်တော်အသေးစိတ်မကျွန်တော်ဘူးမကူပါသေးဘူး
သူတို့ပဲတက်ခဲ့ရှိသေးတယ်နော်ကျွန်တော်ဒီနေ့မှာစပြီးတော့ပါဝါတင်နေဆိုတော့မှုပဲအတိတ်အနှစ်ကိုတော့ပြီးချက်ချင်းနေတော့မတည်ဘူးပေါ့နော်အဲ့ဒါမျိုးရှိခုမှ900နှစ်လေးချလို့ရပါတယ်ဒါတော့ဟိုနေ့ပေါ့ပြည့်မှုမြောက်မှချလို့ရတာပေါ့နော်ပြန်ကြားရေးဝန်ကြီးဌာနကတရားစွဲဆိုထားတဲ့သူတွေထဲမှာ11 media အုပ်စုကအမှုဆောင်အရာရှိချုပ်ဒေါက်တာတန်းထွတ်အောင်မန်နေဂျင်းအရီတာဒေါက်တာသိမ့်မြင့်အရီတာချုပ်ဦးဝေဖြိုးဒုတိယအရီတာချုပ်ဦးမြတ်တင်နဲ့တာဝန်ခံအရီတာကိုနေထွန်းနိုင်တို့လည်းပါဝင်ကြပါတယ်ခင်ဗျာ RFA ဖွဲ့သားကိုခမောင်ဆိုးမင်းတင်ပြသွားတာပါရှင်တရားဥစုအဆင့်လှော့တော်ကိုယ်စားလှယ်တွေအတွက်လစာထောက်ပံ့ငွေကြက်ငွေ3သိန်းပေးထားရကနေ10သိန်းကနေ16သိန်းအထိတိုးမြင့်ပေးတော့မယ်လို့သိရပါတယ်လွှတ်တော်ကိုယ်စားလှယ်တွေအတွက်ချင်းမြင့်ငွေအဆောင်ရောင်ဆိုင်ရာဥပဒေကိုပြင်ဆင်တဲ့ဥပဒေကြမ်းကိုမနေ့ကကျင်းပတဲ့ပြည်သူ့လွှတ်တော်ကအတည်ပြုလိုက်တာပါ။တိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်တွေအနေနဲ့လွှတ်တော်တစ်ခါတက်ရင်ခရီးစရိတ်10သိန်းကနေ15သိန်းလောက်ကုန်ကြပြီးမိမိတို့ရဲ့မြို့ရွာတွေကိုပြန်မဆင်းနိုင်ကြပဲပြည်သူတွေနဲ့ကင်းကွာလာတဲ့အတွက်လစာတိုးဖို့တင်ပြခဲ့ကြတာလို့ NLD လွှတ်တော်ကိုယ်စားလှယ်ဒေါ်ဖြူဖြူသိန်းက RFA ကိုပြောပါရယ်။ဒီနယ်နဲ့တိုင်းလွှတ်တော်ကိုယ်စားလှယ်တွေအနေနဲ့လွှတ်တော်တက်နေစဉ်ကာလမှာလဲတနေ့ကိုကြက်2000ရမယ်လို့သိရပါဗျ။တက်မတော်သားလွှတ်တော်ကိုယ်စားလှယ်တွေကတော့မူရင်းလစာအပြင်လွှတ်တော်ချင်းမြင့်ငွေပါခန်းစားရမှာဖြစ်ပါတယ်။ဒီဥပဒေကြမ်းကိုပြည်တော်စုလွှတ်တော်နဲ့သမရကအတည်ပြုပြီးရင်ဤဥပဒေရေးဆွဲသွားမယ်လို့လည်းသိရပါတယ်ရှင်။စာပေဟောပြောပွဲတစ်ခုမှာဘာသာသာသနာကိုပုတ်ခတ်စော်ကားဟောပြောခဲ့တယ်ဆိုတဲ့စွဲချက်နဲ့ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုပြန်ကြားရေးအဖွဲ့ဝင်စာရေးဆရာထင်းလင်းဦးကိုနိုင်ငံလုံးဆိုင်ရာဝန်တာနုရခိတအသင်းကတရားစွဲဆိုသွားမယ်လို့သိရပါတယ်။အမျိုးဘာသာသာသနာထိမ့်သိမ်းစောက်ရှောက်ရေးအဖွဲ့ဗဟိုညွှန်ကြားချက်နဲ့သခိုင်းတိုင်းချောင်းဦးမြို့နယ်တရားရုံးမှာတရားစွဲဆိုသွားမှာဖြစ်တယ်လို့လည်းမြန်မာတနိုင်ငံလုံးဆိုင်ရာဝန်တာနုရခိတအသင်းဥက္ကဋ္ဌဦးမောင်မောင်ကပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ23ရက်နေ့ကချောင်းဦးမြို့နယ်သုံးပံလှဆံပြကျေးရွာမှာကျင်းပခဲ့တဲ့စာပေဟောပြောပွဲမှာ NLD ဗဟိုပြန်ကြားရေးအဖွဲ့ဝင်စာရေးဆရာထင်းလင်းဦးကဘာသာသာသနာလူမျိုးရေးနဲ့အယူဝါဒပိုင်းဆိုင်ရာကိစ္စရပ်တွေကိုထည့်သွင်းဟောပြောခဲ့တာပါစာရေးဆရာထင်းလင်းဦးကတော့အဲ့ဒီဟောပြောပွဲမှာ NLD ဗဟိုပြန်ကြားရေးအဖွဲ့ဝင်အနေနဲ့ဟောပြောခဲ့တာမဟုတ်ဘဲစာရေးဆရာတယောက်အနေနဲ့ဟောပြောခဲ့တာပါလို့ပြောပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလည်းစာရေးဆရာထင်းလင်းဦးရဲ့ဟောပြောချက်တွေဟာပါတီရဲ့သဘောထားမဟုတ်ကြောင်းမနေ့ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်ရှင်။ရန်ကုန်ကြီးမြတ်နိုင်မြို့နယ်မှာရှိတဲ့ဥမြ၅ဆင်းလေးစိတ်ကိုမြမစီးပွားရေးကော်ပိုရေးရှင်းရဲ့စိတ်ခံတံတားစီမံကိန်းနယ်မြေထဲမှာပါတယ်ဆိုပြီးပိတ်လိုက်တာကြောင့်လှိုင်မြင့်တစ်ဖက်ကန်းကိုကူးပြီးကြောင်းတက်ရတဲ့ကျောင်းသူကျောင်းသားတွေနဲ့မိဘတွေကလေစိတ်ကိုပြန်ဖွင့်ပေးဖို့တောင်းဆိုနေကြပါတယ် RFA သတင်းတော်ကိုတီဟထွန်းကတင်ပြပေးထားပါတယ်ရှင်ရန်ကုန်မြို့ကြီးမြတ်နိုင်မြို့နယ်မှာရှိတဲ့ဥမြ၅ဆင်လေစိတ်ဟာလှိုင်မြင့်တစ်ဖက်ကန်းကဥမြ၅ဆင်ဂျောင်းဝိုင်းကြီးဂျောင်းဝိုင်းလေးစတဲ့ရက်ွက်တွေမှာနေထိုင်ကြသူတွေနဲ့လှိုင်မြင့်တစ်ဖက်ကန်းကိုကူးပြီးအလုံးမြို့နယ်အထက်ကခွင်ကျောင်းမှာပညာသင်ကြားနေကြတဲ့ကျောင်းသူကျောင်းသား200ကျော်နေ့စဉ်အသုံးပြုတဲ့တံပါးစိတ်တစ်ခုဖြစ်ပါတယ်အဲ့ဒီလေစိတ်နေရာမှာမြမစီဝါရေးကော်ပိုရေးရှင်း MEC ကအကောင့်ထဲဖုံနေတဲ့နောင်တိုစီမံကိန်းနဲ့အာယုံကုမ္ပဏီကဆောင်ရွက်နေတဲ့စိတ်ကံတရားစီမံကိန်းနေမြေထဲမှာရှိတယ်ဆိုပြီးပြီးခဲ့တဲ့နိုဝင်ဘာလ15ရက်နေ့ညပိုင်းကမြမစီဝါရေးကော်ပိုရေးရှင်း MEC ကတန်စီချိုးတွေနဲ့ချန်ခတ်လိုက်တယ်လို့သိရပါတယ်ရန်ကုန်တိုင်းဝန်ကြီးချုပ်ကလည်းကျွန်တော်တို့ဒီလမ်းလေးကိုချပေးပါတယ်ချပေးတာလည်းကျွန်တော်တို့ငားလာပိုင်းကနေချပေးပါတယ်ချပေးပြီးတော့အခုလိုချိန်တဲ့အခါကျတော့ကျွန်တော်တို့ကတခါလေသူတို့ကဒီ MEC ကနေပြီးတော့တခါလေဒီလမ်းကြောင်းယူစနေနေ့ည12နာရီကတခါလေပိတ်လိုက်ပါတယ်ကျွန်တော်တို့ကဒီတမန်စီကလေးဆိုတာကျွန်တော်တို့ကဟိုးငယ်စဉ်ဘိုးစဉ်ပေါင်သက်တဲ့ကကျွန်တော်တို့မိဘရဲ့လက်ထက်ကနေပြီးတော့ကျွန်တော်တို့ဒါလေးနဲ့အသက်မိုးရမ်းကြောင်းပြူတာပဲယနေ့ကျွန်တော်တို့နိုင်ငံတော်တို့ကျွန်တော်တို့83ခုနှစ်တည်းကလိုင်စင်ဆောင်ထားတာပါအခွန်လေးလိုင်စင်နဲ့ဆောင်ပြီးမှကျွန်တော်တရားဝင်မောင်းနေတာပါလက်ရှိဒီလမ်းလေးကိုလည်းနိုင်ငံတော်ဝင်ကြီးရနိုင်ပြီးတော့ကျွန်တော်တို့တရားဝင်ချပေးတာချပေးတဲ့ဟာလေးကိုသူတို့ကညဘက်ကိုသူတို့စနေနေ့ညဘက်ကနေသူတို့ပိတ်ထလိုက်ပါလားပိတ်လိုက်တဲ့ခါကျတော့ကျွန်တော်တို့ကဒီတမန်လေးမောင်းပြီးတော့ကျွန်တော်တို့မိသားစုတွေကိုကျွန်တော်တို့ကဒီပညာရေးကိုကျွန်တော်တို့ထောက်ပံ့နေရတာအခုလိုမျိုးပိတ်လိုက်တဲ့ခါကျတော့ကျွန်တော်တို့စီဝါရီတဲ့ပိတ်ပင်တဲ့အရာတွေရောက်တယ်ကျွန်တော်တို့တာသမီတွေကျွန်တော်တို့ပညာမသင်နိုင်ပါဘူးခင်ဗျာဥမြ90တမန်စိတ်နေရလှိုင်မြစ်တစ်ဖက်ကန်းကိုကူပြီးကြောင်းတက်ရတဲ့ကျောင်းသားတွေနေအလုတ်လောက်ကင်နေရတဲ့အလုတ်သမားတွေအတွက်သွာလာရေးလွယ်ကူတာကြောင့်လေစိတ်ကိုပြောင်းရွှေ့ဖို့ရန်ကုန်တိုင်းဝင်းကြီးချုပ်ဥမြင့်စွေကပြီးခဲ့တဲ့2014ခုနှစ်မေလ6ရက်နေ့ကခွင့်ပြုပေးခဲ့တယ်လို့သိရပါဗျာတခြားနေရာတစ်ခုမှာလေစိတ်တစ်ခုထပ်မံဖွင့်ပေးခဲ့ပေမဲ့အဲ့ဒီနေရာဟာသွာလာရေးအတွက်ပိုပြီးဝေးသွားတာကြောင့်
ကျောင်းသားတွေအသွားပြန်စေပို့ပြီးကုန်ကြမယ်အပြင်ခီးလန်းလုံချုံရေးအတွက်လည်းကျောင်းသားမိဘတွေကစိတ်မချနိုင်ဖြစ်နေကြပါတယ်မိတို့ကလေးတွေဘာလို့စိတ်မချလို့မပို့လဲဆိုတော့တောင်းနေတဲတောင်းနေရှိတဲ့အတွက်ဒီရေအတက်ကြဆိုတာရှိပါတယ်အခုဆောင်းပေါလို့တောင်းနေတိုက်လာရင်လှိုင်းလုံးကြီးကအကြီးတွေကျမတို့မှလူကြီးရ9ယောက်ထက်တင်တာတော့မှရေတမမနဲ့ကလေးတွေကိုခေါ်ဖျားတာပြီးစီးနေရတာပါသမိုင်းရလဲကြာကြီးစီးအောင်မယ်ပြောကားရတမူကအဲ့ဒီလမ်းတစ်ခါမှလည်းမသွားဘူးကားလည်းစီးအောင်ပြောလမ်းလည်းကြိုင်းဆောင်မယ်ဆိုတော့ဒီလမ်းကြီးကကြောင့်နီးနနာလည်းမိဘကြီးကလည်းပါလေစိုးမယဟိုဘက်လမ်းမှာကျတော့ဟိုမှာတမောရဲ့အကြီးကြီးကလည်းအများကြီးရှိတယ်ပြောသွားလိုက်ရခက်ခဲလို့မိဘလည်းရဲစိတ်ပူပါရဲ့ရှင်ဒီနေ့အဲ့ဒီလေစိတ်နေရာကိုဘက္ခသမြအဖွဲ့ချုပ်ဒီမိုကရေစီပညာရေးဦးဆောင်လှုပ်ရှားမှုကော်မတီကခေါင်းဆောင်တွေလာရောက်ပြီးကျောင်းသူကျောင်းသားတွေကိုငွေကြေးတသိန်းလှူဒန်းခဲ့ပါတယ်ကျောင်းသားတွေရဲ့ပညာသင်ကြားရေးအတွက်အခက်အခဲဖြစ်တဲ့အခြေအနေတခုကိုကျွန်တော်စာတွေ့ခဲ့ရပါတယ်ကျောင်းသားတွေအတွက်ဒီပညာတင်ကြားရမှာအစီအမံရှင်ဝိတာတင်ကြားရတဲ့အရေးကြီးပါတယ်ဒီမှာအခုတွေ့ရတဲ့အခါကျတော့ဒီ CU ဥပိုင်ကုမ္ပဏီရဲ့ဒီတွားလန်းလာလန်းကိစ္စတွေဟာကလေးတွေပညာတင်ကြားရမှာအခက်အခဲဖြစ်တဲ့အခြေအနေတခုကိုကျွန်တော်တို့သိရပါတယ်အခုလိုတမန်စိတ်ပြောင်းရွှေ့ပေးရတာဟာဒီတစ်ချိန်နဲ့ပါဆိုရင်6ချိန်မြောက်ရှိနေပြီဖြစ်ပြီးနောက်ထပ်ပြောင်းရွှေ့ပေးရမယ်ဂျောင်းဝိုင်းလေးတမန်စိတ်နေရာကတော့ကျောင်းသားကျောင်းသူတွေတွားလာရေးအစီအမံပြေနိုင်တာကြောင့်အဲ့ဒီဥမြ90လေးစိတ်ကိုပဲပြန်ဖွင့်ပေးဖို့တောင်းဆိုသွားမယ်လို့လည်းသိရပါတယ်ခင်ဗျာRFA သတင်းတော်ကိုသီဟထွန်းတင်ပြပေးထားတာပါရှင်။ကယားပြည်နယ်လွိုင်ကော်မြို့မှာ၃ရက်ကြာကျင်းပမယ့်ပြည်သူဖိုရမ်ကိုလွိုင်ကော်မြို့တော်ခန့်မှမှာဒီကနေ့စတင်ကျင်းပနေပါတယ်။ပြည်နယ်တွင်းဖွံ့ဖြိုးတိုးတက်မှုတွေနဲ့ပြည်ပြင်ပြောင်းလဲမှုအခြေအနေတွေအပေါ်အရက်ဖတ်လူမှုအဖွဲ့အစည်းတွေနဲ့ဒေသခံတွေရဲ့သဘောထားတွေအကြံပြုချက်တွေကိုပြည်နယ်အစိုးရနဲ့ပြည်ထောင်စုအစိုးရထံတင်ပြမှာဖြစ်တယ်လို့မြန်မာပြည်သူဖိုရမ်လုပ်ငန်းအဖွဲ့ကပြောပါတယ်။ပြည်သူဖိုရမ်ကိုကယားပြည်နယ်အစိုးရအဖွဲ့မြန်မာငြိမ်းချမ်းရေးစင်တာကယန်းအမျိုးသားပါတီကယင်းနီပြည်လူမျိုးပေါင်းစုံပြည်သူ့လွတ်မြောက်ရေးတပ်ဦးကလလတကယန်းအမျိုးသမီးအစည်းအရုံးအစရှိတဲ့နိုင်ငံရေးပါတီတွေလက်နက်ကိုင်အဖွဲ့အစည်းတွေနဲ့အရက်ဖတ်လူမှုအဖွဲ့အစည်းတွေကကိုယ်စားလှယ်ပေါင်း150ကျော်တက်ရောက်နေကြပါတယ်ရှင်ထိုင်းနိုင်ငံခိုတောင်ကျွန်းမှာပြည်ထောင်နိုင်ငံသား2ဦးကိုတပ်ဖြတ်မှုနဲ့ဆွတ်ဆွဲဖမ်းဆီးခံထားရတဲ့မြန်မာအလုသမား2ဦးကိုမနက်ဖြန်ကော့စမီခရိုင်တရားရုံးမှာအာမခံပေးဖို့တင်ပြသွားမယ်လို့သိရပါတယ်။ဖမ်းဆီးခံထားရတဲ့မြန်မာအလုသမားကိုစော်လင်းဦးနဲ့ကိုဝင်းစော်ထွန်းတို့ကိုအမှုစစ်ဆေးနေစဉ်ကာလမှာအချုပ်အနှောင်နဲ့မထားဘဲတရားရှင်လွှတ်ပေးဖို့တောင်းဆိုသွားမှာဖြစ်တယ်လို့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့မြန်မာတန်ယုံအထူးအဖွဲ့ကရှေ့နေဦးအောင်မျိုးတန်းကပြောပါတယ်။ထိုင်းနိုင်ငံရဲ့ဥပဒေအရအမှုတိစောက်ဖို့အတွက်ယမန်ခုနှစ်ကြိမ်ယူခွင့်ရှိပြီးအဲ့ဒီကာလအတွင်းအမှုမတင်နိုင်ရင်ဆွတ်ဆွဲဖမ်းဆီးထားသူတွေကိုတရက်သေးလွှတ်ပေးရမှာဖြစ်ပါတယ်။မြန်မာတန်ယုံအထူးအဖွဲ့နဲ့ရှေ့နေများကောင်စီတာဝန်ရှိတဲ့သူတွေဟာမနက်ဖြန်တရားရုံးယုံချင်းအတွက်မြန်မာအလုသမား2ဦးကိုဒီကနေ့တွားရောက်တွေ့ဆုံခဲ့ကြတယ်လို့လည်းသိရပါတယ်ရှင်။RFA ရုပ်မြင်သံကြားစီစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုဆက်ပြီးမြမအိမ်နေချင်းအာရှနိုင်ငံတွေကစိတ်ဝင်စားစရာသတင်းတချို့ကိုဆက်ပြီးတင်ပြပေးပါမယ်ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့မြောက်ကိုရီးယားနိုင်ငံကိုလူသားမှုအပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေအတွက် ICC လို့ခေါ်တဲ့နိုင်ငံတကာရာဇဝတ်တရားရုံးတင်မှုအဆိုကိုကုလသမဂ္ဂလူအခွင့်အရေးကော်မတီကမဲခွဲအတည်ပြုလိုက်ပါတယ်မြောက်ကိုရီးယားနိုင်ငံထဲမှာဖြစ်ပွားခဲ့တဲ့နှိပ်စက်ညှဉ်းပန်းတပ်ဖြတ်မှုတွေကိုမှတ်တမ်းတင်ပြုစုထားတဲ့ကုလသမဂ္ဂစုံစမ်းရေးကော်မရှင်ရဲ့အစီရင်ခံစာကိုအခြေခံပြီးအခုလိုအဆိုတင်သွင်းခဲ့တာပါကုလသမဂ္ဂနဲ့ဂျပန်ပူးရဲတင်သွင်းခဲ့တဲ့အဲ့ဒီအဆိုကိုနိုင်ငံပေါင်း112နိုင်ငံကထောက်ခံခဲ့ကြပြီးတရုတ်ရုရှားကျူဘာအီရန်ဆီးရီးယားအစရှိတဲ့19နိုင်ငံကကန့်ခွက်ခဲ့ကြပါတယ်လူအခွင့်အရေးကော်မတီရဲ့ဒီဆုံးဖြတ်ချက်ကိုလာမယ့်လမှာကျင်းပမယ်အထွေထွေညီလာခံအစည်းအဝေးမှာမဲခွဲဆုံးဖြတ်ပြီးအတည်ပြုရယူမှာဖြစ်ပါတယ်ရှင်။ဒီမိုကရေစီရေးဆန္ဒပြပွဲတွေဖြစ်ပွားနေတဲ့ဟောင်ကောင်မှာဆန္ဒပြသူတွေနဲ့ရဲတွေအကြားဒီကနေ့ရုံးရင်းစံခတ်ဖြစ်ပွားခဲ့ပါတယ်။မျက်နှာဖုံးဆွတ်ထားတဲ့ဆန္ဒပြသူတချို့ကဟောင်ကောင်လွှတ်တော်အစအဦးတွေကိုအတင်းဝင်ရောက်ဖို့ကြိုးစားတဲ့အတွက်ရဲတွေကနံမတ်တုပ်တွေငရုတ်ရည်ဖြန့်တဲ့ဆေးဘူးတွေသုံးပြီးတားဆီးခဲ့ကြပါတယ်။အဲ့ဒီလိုရုံးရင်းစံကဖြစ်ပွားတဲ့အတွက်ပုံမှန်ပြုတ်လုံမဲ့လွှတ်တော်အစည်းအဝေးကိုရွှေ့ဆိုင်းလိုက်ရပါတယ်။ဟောင်ကောင်အုပ်ချုပ်ရေးမှုရွေးကောက်ပွဲတွေမှာလွတ်လွတ်လပ်လပ်ရွေးချယ်မဲပေးခွင့်ရရေးအတွက်ဆန္ဒပြနေတာနှစ်လနေပါရှိသွားပြီဖြစ်ပါတယ်ရှင်။အင်ဒိုနီးရှားနိုင်ငံကိုနီလန်အမျိုးမျိုးနဲ့ရောက်လာပြီးနောက်ပိုင်းကုလသမဂ္ဂအသိအမှတ်ပြုဒုက္ခသည်လက်မှတ်ရရှိထားတဲ့သူတွေကိုဩစတြေးလျနိုင်ငံမှာလာရောက်အခြေချခွင့်ပိတ်ပင်တော့မယ်လို့သိရပါတယ်။ဒုက္ခသည်တွေအနေနဲ့အင်ဒိုနီးရှားကိုရောက်အောင်သွားပြီးအချိန်တစ်ခုအထိစောင့်ရင်ဩစတြေးလျက
ခုံလုံးဝင့်ပေးလိုက်မယ်ဆိုပြီးထင်မြင်နေကြတယ်လို့ဩစတြေးလျလူဝင်မှုကြီးကြပ်ရေးဝန်ကြီးစကော့မရီဆန်ကပြောပါတယ်။ဒီဆုံးဖြတ်ချက်ဟာအင်ဒိုနီးရှားနိုင်ငံကိုဒုက္ခသည်တွေအလုံးအရင်းနဲ့ရောက်လာနေတာကိုတားဆီးဖို့အတွက်စိတ်ခါကြီးတိုက်လိုက်တာပဲဖြစ်တယ်လို့ဩစတြေးလျဝန်ကြီးကသတင်းတောက်တွေကိုပြောပါတယ်။ဩစတြေးလျအစိုးရနဲ့မူဝါဒအရနှစ်ဆင်ဒုက္ခသည်တပေါင်းကျော်ကိုဆက်ပြီးလက်ခံသွားမှာဖြစ်ပေမဲ့အခုလိုဆုံးဖြတ်ချက်အရအင်ဒိုနီးရှားရောက်ဒုက္ခသည်တွေကိုတော့လာမယ့်နှစ်ဇူလိုင်လကစပြီးလက်ခံတော့မှာမဟုတ်ဘူးလို့လည်းသိရပါတယ်ရှင်။ဒီကနေ့အတွက်စိတ်ဝင်စားစရာအာရှသတင်းကောက်နှုတ်ချက်တွေကတော့ဒီလောက်ပါပဲရှင်။ဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရန်နာဝင်ပြပါမကြခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မားတွေကိုဆက်လက်တင်ဆက်ပေးမှာပါ။ကျမတို့ RFA ရုပ်မြင်သံကြားစီစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိညစဉ်ထုတ်လွှင့်နေပါတယ်။ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ရှင်RFA ရုပ်မြင်သံကြားစီစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါ။အခုအစီအစဉ်ဒုတိယပိုင်းမှာသတင်းပေးပို့ချက်တွေကိုစက်တိုက်ထုတ်လွှင့်သွားမှာပါ။မနေ့ကထုတ်ဝေတဲ့အစိုးရသတင်းစာတွေမှာအမျိုးသားပညာရေးဥပဒေကိုတပိတ်မှောက်နေကြတဲ့ကျောင်းသူကျောင်းသားတွေနဲ့အများပြည်သူသိရှိအောင်ဆိုပြီးပညာရေးဥပဒေနဲ့ပတ်သက်လို့ရှင်းပြထားပါတယ်။တပိတ်မှောက်ကျောင်းသူကျောင်းသားတွေကလည်းဒီကိစ္စနဲ့ပတ်သက်လို့ရန်ကုန်မြို့52လမ်းကနိုင်ငံရေးသိပ်ပံကျောင်းခန်းမမှာသတင်းစာရှင်းလင်းပွဲပြုလုပ်ပြီးသူတို့ရဲ့သဘောထားတွေကိုပြောကြားလိုက်ပါတယ်။ RFA သတင်းတော်ကိုနေမျိုးထွန်းကတင်ပြထားပါတယ်ရှင်။ကျောင်းသူကျောင်းသားတွေဟာသူတို့တောင်းဆိုချက်တွေကိုတိတိကျကျမပြောနိုင်ပေမယ့်သုံးသက်ချက်သဘောထားဖြစ်နေကြောင်းပညာရေးမြင့်တင်မှုအကောင့်ထယ်ဖော်ရေးကော်မတီကမနေ့ကသတင်းစာထဲမှာရှင်းပြထားပါတယ်။ဒါအပြင်ကျောင်းသူကျောင်းသားတွေအနေနဲ့အသင်းအဖွဲ့တွေကိုလွတ်လပ်စွာဖွဲ့စည်းခွင့်ရှိမှာဖြစ်သလိုပညာသင်ကြားရေးမှာလည်းလွတ်လပ်စွာသင်ကြားနိုင်မှာဖြစ်ကြောင်းဗဟိုချုပ်ကိုင်မှုဆိုတာမဟုတ်ကြောင်းအဲ့ဒီလိုတွေဖြစ်ဖို့အတွက်သက်ဆိုင်ရာတက္ကသိုလ်တွေအလိုက်ဥပဒေတွေပြဋ္ဌာန်းဖို့လိုအပ်နေသေးကြောင်းလည်းပါရှိပါတယ်။မနေ့ကကျောင်းသူကျောင်းသားတွေနဲ့ဖွဲ့စည်းထားတဲ့ဒီမိုကရေစီပညာရေးလှုပ်ရှားမှုဦးဆောင်ကော်မတီကသတင်းစာရှင်းလင်းပွဲကျင်းပပြီးတုံ့ပြန်ခဲ့တာဖြစ်ပါတယ်။ကျောင်းသူကျောင်းသားတွေအနေနဲ့လေးပွင့်ဆိုင်တွေ့ဆုံဆွေးနွေးပေးဖို့တောင်းဆိုခဲ့ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ16ရက်နေ့ကရန်ကုန်မြို့ကျေးသွန်းဖျားမှာပညာရေးဌာနကကိုယ်စားလှယ်တွေနဲ့တပိတ်မောက်ကျောင်းသူကျောင်းသားတွေဆွေးနွေးခဲ့ကြပါတယ်။ပညာရေးဝန်ကြီးဌာနကဖွဲ့ထားတဲ့ပညာရေးမြင့်တင်မှုအကောင့်ထယ်ဖော်ရေးကော်မတီဟာတာဝန်ခံမှုတာဝန်ယူမှုနဲ့လုပ်ပိုင်ခွင့်ရှိတဲ့ကော်မတီမဟုတ်ကြောင်းနဲ့အကျိုးဆောင်ကော်မတီတစ်ခုသာဖြစ်ကြောင်းမြို့သားပညာရေးဥပဒေနဲ့ပတ်သက်ပြီးအဓိကညှိနှိုင်းရမယ့်အဖွဲ့အဖြစ်လက်မခံကြောင်းသတင်းစာရှင်းလင်းပွဲမှာပြောပါရယ်။တကယ်လို့ဒါဒီကျောင်းသားအသင်းအဖွဲ့ကိုဖွင့်ပြင်ပေးမယ်ဆိုရင်ကျွန်တော်သမဂ္ဂကိုလည်းဖွင့်ဝင်ပေးပါ။ညှိနှိုင်းဆောင်ရပြီးတော့ကျွန်တော်အဲ့လိုညှိနှိုင်းဆောင်ရပြီးတော့ဖွင့်ဝင်ပေးနိုင်ဖို့အတွက်ကိုလည်းကျွန်တော်တို့အဲ့ဒီကကျေးဇူးပေးရမှာလုပ်ခဲ့တဲ့16ရက်နေ့ကတာမန်ပြည့်စုံမှုမှာကျွန်တော်ပြောခဲ့ပြီ။တို့ကလုံးလုံးမရပါဘူးဆိုပြီးတော့ကျွန်တော်တို့တိတိကျကျသတင်းမီဒီယာရှိမှာအားလုံးပြောတယ်။အဲ့တော့အခုလိုမျိုးဟိုနောက်ဆက်ပဲလုပ်ငန်းစဉ်တစ်ခုအနေနဲ့ထွက်ပေါ်လာတယ်ကျွန်တော်တို့တွေ့ဆုံညီညာချင်းနဲ့အစိုးရအဖွဲ့ပဲဖြစ်ဖြစ်လွှတ်တော်အဖွဲ့ပဲဖြစ်ဖြစ်ကျွန်တော်တို့တွေ့ဆုံညီနိုင်ဖို့အတွက်ကျွန်တော်ကြိုက်တဲ့နည်းနဲ့ကျွန်တော်ကန့်လန့်မယ်ကျွန်တော်တွေ့ဆုံမယ်ဒါကျွန်တော်ဆုံးဖြတ်ချက်ပါအဲ့ဆုံးဖြတ်ချက်တွေအပေါ်မှာလည်းတင်းမြေအားလုံးသိရှိအောင်ကျွန်တော်ထုတ်ပြန်ပြီးဆက်လက်ပြီးတော့တကယ်အကွယ်အများတွေ့ခဲ့မယ်ဆိုရင်ကျွန်တော်ဘက်ကစကန့်လန့်ပြီးတော့အကွယ်အဲ့လိုမဟုတ်ဘဲနဲ့သူတို့ကကြားရရပွဲသားတရံလုပ်မယ်ကိစ္စကိုတော့မင်းကအဲ့ညာလည်းသူတို့ပြောပါတယ်အဲ့လိုလူမျိုးတွေတွေ့နိုင်ဖို့အတွက် facilitator နဲ့လုပ်ပေးပါမယ်သူတို့ပြောပါတယ်ကျွန်တော်ဒီကြောင်ပြောပါမယ်ဒီကိစ္စလည်းအရှင်တို့ကကျွန်တော်ပွဲစားမလုပ်ပါဘူးခေါင်းပုံဖြတ်မဲ့ပွဲသားတွေကျွန်တော်လုံးဝမလုပ်အပ်ပါဘူးဒီအမျိုးသားပညာရေးဥပဒေကိုပညာရေးမြင့်တင်မှုအကောင့်ထယ်ဖော်ရေးကော်မတီကရေးဆွဲတင်သွင်းခဲ့ပြီးပြည်ထောင်စုလွှတ်တော်မှာပြီးခဲ့တဲ့စက်တင်ဘာလ30ရက်နေ့ကအတည်ပြုခဲ့ပါတယ်ဒီပညာရေးဥပဒေကိုဟိုဒီလွှတ်တော်ဘက်မှာပေါ့နော်ဟိုဒီအခုဥဒနာရေးတို့တို့ကတို့ကတောင်းဝင်ရှိဘူးတို့တို့ဘာမှမလုပ်နိုင်ဘူးလွှတ်တော်ကတော့လုပ်နိုင်တယ်လို့ပြောတာမျိုးရှိကောင်းရှိပါလိမ့်မယ်တခုပြန်ပြီးတော့စဉ်းစားရမှာကျွန်တော်ပညာရေးဥတွေမူကြမ်းနှစ်ခုထွက်လာပါတယ်ဟိုလွှတ်တော်ကတခုအစိုးရဘက်ကတခုထွက်လာပါတယ်ဒါပေမဲ့အဲ့ဒီဥတွေမူကြမ်းနှစ်ခုထဲမှာအတည်ပြုသွားတာကအစိုးရဘက်ကဥတွေမူကြမ်းကိုလွှတ်တော်ဘက်ကအချက်အနည်းငယ်ပြင်ဆင်ပြီးတော့အတည်ပြုသွားတယ်ဆိုတော့ဒီအစိုးရနဲ့လွှတ်တော်ကြားမှာအင်အားပြိုင်ဆိုင်မှုကိုကျွန်တော်တို့ကြည့်ရင်ဘယ်သူကဘယ်သူကိုဘယ်လို
အုံမိုးနိုင်တယ်ဆိုတာကိုတွေ့နိုင်မှာဖြစ်ပါတယ်ဒါကျွန်မတို့တည်တည်ချာချာစဉ်းစားရမယ့်အချက်ပဲဖြစ်ပါတယ်အဲ့တော့ကျွန်မအနေနဲ့ကတော့လွတ်တော်ရဲ့ process ကျွန်မတို့ကိုလွတ်တော်ရဲ့ process ကရှိတယ်အရန်ကြာတယ်ချိန်ကြာအောင်ပဲပြင်မယ်ဆိုလို့ရှိရင်ဒါစင်ကြီးတက်တက်လို့ပဲကျွန်မယူဆပါတယ်တကယ်ပြင်ဆင်ခြင်းစိတ်ရှိလို့ရှိရင်ပြင်ဆင်လို့ရတယ်လို့မြင်ပါတယ်ဒီမိုကရေစီပညာရေးလှုပ်ရှားမှုဥဆောင်ကော်မတီရဲ့တောင်းဆိုချက်တွေကိုရပ်ပေါင်း60အတွင်းဆောင်ရွက်ပေးတာမရှိရင်တနိုင်ငံလုံးပါဝင်တဲ့သပိတ်မောက်ဆန္ဒပြပွဲတွေဆက်လက်ကျင်းပသွားမယ်လို့လည်းပြောပါတယ်ခင်ဗျာ AHRC လို့ခေါ်တဲ့အာရှလူ့အခွင့်အရေးကော်မရှင်ရဲ့ညီလာခံကိုဟောင်ကောင်မြို့မှာကျင်းပနေပါတယ်ဟောင်ကောင်ကိုရောက်ရှိနေတဲ့ RFA အဖွဲ့သူမက်ခတ်မာကတင်ပြထားပါတယ်ရှင်မနငယ်အပါအဝင်တောင်ကိုရီးယားတရီလင်္ကာအိန္ဒိယဘင်္ဂလားဒေ့ရှ်နီပေါ်ဖိလစ်ပိုင်နိုင်ငံတို့ပါဝင်တဲ့အာရှလူ့အခွင့်အရေးညီလာခံကိုနွေမာလာ18ရက်နေ့ကနေစတင်ပြီးဟောင်ကောင်အခြေစိုက်အာရှလူ့အခွင့်အရေးကော်မရှင် AHRC ရုံးသားမှာကျင်းပနေတာဖြစ်ပါတယ်ဆင်းရဲနှွမ်းမပြည်သူများကိုကာကွယ်တဲ့လူ့အခွင့်အရေးမြင့်တင်သူအုပ်စုတွေစုပေါင်းပြီးလူမှုတရားမျှတမှုအဆောက်အအုံများကိုကာကွယ်တဲ့လုပ်ငန်းဆိုင်ရာတွေကိုဆွေးနွေးဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ညီလာခံကိုကျင်းပတာဖြစ်ပါတယ်ညီလာခံပထမနေ့မှာရဲတပ်ဖွဲ့ဥပဒေအကျိုးဆောင်များနဲ့တရားဥပဒေစနစ်အကြောင်းနဲ့ဒုတိယနေ့မှာနေဆက်ဖြစ်ကြုံမှုဆိုင်ရာအကြောင်းတွေကိုနိုင်ငံအလိုက်နှိုင်းရှင်ဆွေးနွေးကြတယ်လို့သိရပါတယ် Want to Burma and we also have had discussions with many people we know that all these မြန်မာရဲ့တပ်ဖွဲ့နဲ့ဥပဒေဆိုင်ရာအဖွဲ့အစည်းတွေထဲမှာအကျင့်ပြတ်ချစားမှုတွေရှိခဲ့ပါတယ်ကျွန်တော်တို့ဟာလူ့အခွင့်အရေးနဲ့ပတ်သက်ပြီးဆောင်ရွက်ကြတော့မယ်ဆိုရင်ရဲတပ်ဖွဲ့ဥပဒေအကျိုးဆောင်တွေနဲ့တရားစီရင်ရေးစနစ်နဲ့ပတ်သက်ပြီးပြည်သူတွေခံစားနေရတာတွေအတွက်လည်းဆောင်ရွက်ပေးကြရမှာပါအဲ့ဒီအကြောင်းတွေကိုကျွန်တော်တို့ဆွေးနွေးကြမှာပါလို့ပြောသွားတာဖြစ်ပါတယ်At the moment Burma has come a long way from what it was from အပြောင်းလဲကိုလိုချင်နေတဲ့မြန်မာပြည်သူတွေအတွက်အခြေခံအဆောက်အအုံတွေကိုပြောင်းလဲစေဖို့ဘယ်လိုလုပ်ငန်းတွေလိုအပ်တယ်လဲသိဖို့လိုပါတယ်မြန်မာနိုင်ငံမှာအခြေခံအဆောက်အအုံတွေကိုဒီမိုကရေစီနည်းနဲ့တည်ဆောက်ဖို့အတွက်ရှေ့လျားတဲ့အဆင့်တွေကိုဖျက်ဆီးရမှာပါဖျက်လန်းကသွားလို့မရပါဘူးမနက်ငယ်ကိုကူညီခြင်းနဲ့နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့မနက်ငယ်အကြောင်းတိထက်နားလည်အောင်ကြိုးစားဖို့လိုပါတယ်လို့ AHRC အဖွဲ့ရဲ့ဦးဆောင်ညွှန်ကြားရေးမှူးကပြောသားခဲ့တာပါ။ဟိုကျွန်တော်ကတော့ဒီမှာပူပါကြီးရဲ့ဖြစ်စဉ်ကိုတင်ပြီးတော့ကျွန်တော်ဒီကိစ္စကိုကျွန်တော်အသိပေးပါရဲကျွန်တော်နိုင်ငံရဲ့လက်ရှိအခြေအနေနောက်ပြီးတော့ကျွန်တော်တို့နိုင်ငံမှာဒီရဲဟာရဲမဟုတ်ဘူး military police ဖြစ်နေတယ်ကျွန်တော်တို့ဒီဥပဒေစကားနဲ့ပြောရင် military policing ပေါ့နော်အဲ့ဒီဟာတွေပြောကျွန်တော်တို့ civil policing ကိုဘယ်လိုပြောင်းရမလဲဆိုတဲ့အချက်ကိုစတည်ပြီးတော့ကျွန်တော်တင်ပြတဲ့အပေါ်မှာအလုံးဝိုင်းဆွေးနွေးကြတာပါဒါကျွန်တော်တို့တင်မဟုတ်ဘူးဒါကျွန်တော်တို့ခုတွေ့ရတာသီရိလင်္ကာမှာရောဖိလစ်ပိုင်မှာရောဒီလိုဖြစ်ပျက်တွေရှိခဲ့တယ်ဆိုတော့ကိုသိန်းသားကသူကိုပါကြီးနဲ့ပတ်သက်ပြီးပြောတယ်ကျွန်တော်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဒီသိမှုသိခင်းကိုဥပဒေနဲ့ညီမဆောင်ရွက်ကြဘူးပေါ့နော်ဒီသိမှုသိခင်ဟာဆရာဝန်ရဲ့ဆုံးဖြတ်ချက်ပေါ်မူတည်ပြီးတော့ပဲတရားရုံးတွေကအဆုံးဖြတ်ပြီးတယ်အဲ့သိမှုသိခင်ရဲ့အဆုံးဖြတ်ကဆရာဝန်ပေါ်မူတည်ရဲ့တရားသူကြီးပေါ်မှာမူတည်တော့ဘူးဆက်လို့ရအဆရာဝန်ကြီးကလည်းရဲလို့စစ်တပ်တွေဘက်ကပြီးတော့သူကဖိမကူညီပြီးတော့သူတို့ထိခိုက်မှာဆိုလို့အကာအကွယ်ပေးပြီးတော့ဒီဆဆောလို့နော်တော်ချာလို့ပြီးသေးသွားတဲ့သူရဲ့အမှန်တရားကိုဖော်ထုတ်နိုင်တဲ့အနေအထားမျိုးကြီးကျွန်တော်နိုင်ငံမှာရှိခဲ့ဖို့ဆိုတဲ့အကြောင်းကိုကျွန်တော်ကျေပြန့်ပြန့်ဆွေးနွေးပါတယ်။ဟောင်ကောင်မှာကျင်းပနေတဲ့အာရှလူ့အခွင့်အရေးညီလာခံကိုနိုဝင်ဘာလ22ရက်နေ့အထိဆက်လက်ကျင်းပသွားမှာဖြစ်ပါတယ်။ညီလာခံတစ်ခုလုံးရဲ့ခေါင်းစဉ်အဖြစ် The Lucas Effect စာအုပ်မှာတင်ပြထားတဲ့ဆင်းရဲနွမ်းပါမှုကိုလျှော့ချခြင်းရင်းအကြမ်းဖက်မှုတွေကိုအရင်တိုက်ဖြတ်ရမှာဖြစ်ပြီးဒါမှသာနိုင်ငံသားတွေကိုကာကွယ်နိုင်မယ်ဆိုတဲ့အချက်ကိုဥတီဆွေးနွေးသုံးသပ်ကြမှာဖြစ်တယ်လို့သိရပါတယ်ရှင်။RFA ဝိုင်းတော်သူမက်ခတ်မှာတည်င်းပေးပို့ထားတာပါစစ်တွေမြို့မှာမြို့ကန်ကပြားချစ်သူတွေစုပေါင်းပြီးကပြားရွတ်ဆိုဝဲတစ်ခုကိုပြုလုပ်ခဲ့ပါတယ် RFA တည်င်းနောက်မတ်ဆန်းမော်အောင်ကတင်ပြထားပါတယ်ရှင်ရခိုင်ပြည်နယ်စစ်တွေမြို့လောကနန္ဒဖျားဝင်းထဲမှာကျင်းပခဲ့တဲ့မော်ဒန်ကပြားအမှုပညာပြပွဲကိုဒေသခံဝိုင်းကပြားဆရာတွေအပါအဝင်မျိုးဆက်သစ်ကပြားဆရာတွေနဲ့ကပြားချစ်မြတ်နိုးသူတွေတက်ရောက်ခဲ့ကြပါတယ်ကဗျာဆရာတွေကမော်ဒန်ကဗျာရွတ်ဆိုခဲ့တာတွေအပြင်ကဗျာနဲ့ပတ်သက်ပြီးအတံမဲ့အမှုပညာခန်းဆောင်မှုတွေကိုလည်းတင်ဆက်ပြသခဲ့ကြပါတယ်။ဒီအတုငိုစင်တင်းနဲ့ကပပယ်လို့လိမ့်နေဆိုအော်လူရောအမင်းတရကိုခရာပွေစားသွင်းခဲ့ပါမယ်။တူတာလို့အခွဲမဆောင်ရတဲ့မရီရှင်ဒီပေါ်ထွင်း
မရမပရမဒုက္ခသည်နှမျိုးနှစဖိုင်လာစိုက်ပင်းနဲ့ငွေရှင်ရီဒါအပြင်ပြည်တွင်းမှာအောင်မြင်နေတဲ့တစ္ဆာနီ၊ဇေယျလဲ၊မောင်ချောနဲ့အောင်ချိတ်စတဲ့နာမည်ကြီးမော်ဒန်ကဗျာဆရာတွေရဲ့ကဗျာတွေကိုလည်းရွတ်ဆိုခဲ့ကြပါတယ်။ကျွန်တော်တို့ပြည်မမှာတော့ဒီခေတ်ပေါ်ရင်ကျမှုနဲ့ပတ်သက်လိုက် installation art မော်ဒန် art နောက်ပြီးတော့ဒီဥစားပေါ့ performance တို့ဆိုတာအစားချနေရပြီဖြစ်တယ်။ဒါတော့ကျွန်တော်တို့ဒီပြည်မမှာဒီရင်ကျမှုကကျွန်တော်တို့စီမှာသိအစားမချသေးဘူး။ဒါပေမဲ့ online ပေါ်မှာထိတွေ့နေတဲ့လူငယ်တွေဟိုခေတ်ပညာတဲ့ဒီခိုင်လူငယ်ကတော့ဒီပညာကိုသဘောပေါက်ပါတယ်။ဒါပေမဲ့တခြားပြည်သူတွေ public တွေကတော့ဒီဓာတ်တွေကိုထဲဝင်မသိသေးဘူးဆိုတော့ကျွန်တော်တို့လည်းဒီ modern art ရင်ကျင်းမှုလေးတခုကျွန်တော်တို့ရခိုင်ပြည်မှာတော့အချိန်တန်ပြီးဆိုပြီးယူဆပြီးတော့ကျွန်တော်တို့ကဒီပွဲလေးကိုစီစဉ်တာဖြစ်ပါတယ်။ရခိုင်ဒေသမှာ modern ကဗျာရင်ကျင်းမှုနဲ့ပတ်သက်ပြီးလူသိနေသေးတာကြောင့်ဒီပြပွဲဟာပထမခြေလှမ်းဖြစ်တယ်လို့ modern အမှုပညာပြပွဲစီစဉ်သူကဗျာဆရာတွေကပြောပါတယ်။လူကတော့ installation မပါသေးဘူး။ကျွန်တော်ကဒီကဗျာရဲ့ပွင့်နဲ့နောက်တစ်ခါ performance ပြုပေးပါမယ်။ကျွန်တော်နောက်တစ်ခါမှကြာရင်ဒီ modern ကဗျာနဲ့ပတ်သက်တဲ့စာတန်းတွေနောက်ပြီးတော့ဒီ modern literature ဝတ္ထုတွေပါတယ်ပေါင်းမှာဝတ္ထုတွေဖယ်ဖို့နောက်ပြီးကဗျာနောက် installation တွေဒီ installation art တွေ performance art တွေကျွန်တော်ထည့်သိမ်းပြီးတော့လာသမှာပါကဗျာဆရာတွေဟာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေတွေနဲ့လူလောကရဲ့အလိုမကျမှုအလွဲမှားတွေကိုတရုတ်ဖော်တင်ဆက်ခဲ့ကြသလိုလူမှုရေးစီးပွားရေးယဉ်ကျေးမှုစတဲ့ကဏ္ဍအသီးသီးကိုထင်ရှားစေနိုင်တဲ့မော်ဒန်ကဗျာတွေကိုလည်းရွတ်ဆိုခဲ့ကြပါတယ်ဒါအပြင်ရခိုင်ဒေသရဲ့အထင်ကရနေရက်တွေအပြင်ကွယ်လွန်သွားတဲ့ကဗျာဆရာကြီးတွေကိုဂုဏ်ပြုတဲ့အနေနဲ့ပါမော်ဒန်ကဗျာရွတ်ဆိုမှုအမှုပညာပြပွဲတွေကိုဆက်ပြီးပြုလုပ်သွားမယ်လို့သိရပါတယ်ရှင်အခုဆက်ပြီးကရင်နီတိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးမှာပါစစ်တပ်ကသိမ်းပိုက်ထားတဲ့လယ်မြေတွေမှာထွန်းနှုံးတိုက်ပွဲဆင်နွှဲခဲ့ကြတဲ့ကယားပြည်နယ်ဖရူဆိုမြို့နယ်ကဆိုလျားကူးရွာဒေသခံတွေအကြောင်းကိုမြန်မာဘာသာစာတမ်းထိုးပြီးတင်ပြထားတာပါရှင် QB ဒီမဆိုတက်ကလျာဒဖရူဆိုတကီဟိမှာဘီဒူလာဟိဖရူဆိုတုံနဲ့မြတ်ပနမှာမြတ်ချီသူတော့အမဟော့ဆိုလျားကူးတော့နဲ့ဘီတော့နမှာခီခုကဒူတဇနဆရှေသူကရပရနေကဒူအပရက်ဆူဆူတဇေဘာနဲ့ရောအဒကီမှာတီချဘူချဘဲဒူရိုမန်ကက်သလစ်ဖိုကီဖုနမြတ်ကလေးခလာယငါတောင်းတက်ကလေးတာဆောက်လျာတဖုနာဆိုလျားကူးနမှာဘီအနာဒရီဒါဇေဒါရှင်နာသူနာခဲနရောဘီကလေးတာခလေးရဲ့အတီကလေးဖူကလေးမေလေးဆော့အီပလွေနော့အငင်းနဟော်ဖီကဒူဆိုလျားကူးဟီခုပရက်လေးအခလေးလျာအီကာအဇေဆဆုသူလေးအကလိုအီမာနာအတီကလေးတဲအငင်းအတေမဒူပရတေမဟီခူချရာတဟိဘီအနာဒရီဒါဇေဒါရှင်နာရှုနာအခဲနဟိဒူဘီအနာနီရီနာရှိလွီနာမေလက်အခဲဆူလျာကူခုအပရနီဇက်ဖို့ယန်နွထွီထာဒူအတိပရခလေးလီယေမြတ်ရောပနဲမီဖောဖြစ်တဲ့ပြန်နာကမြောလောတောက်ဆီအခုခင်ဗျာပနဲမီသူတို့ပြောပြောအခုကျွန်တော်ပနဲမီပါခုတို့ပြောနေအတိဟိနာဒက်ထူထက်အမှုရာတဲ့အရိခဲပြီးတိဟိခူယင်းနဒီပဖြစ်တကြခုမနာခွန်ရဗဟိခူအတိဟိမတဲ့တိုင်းညပါအထုထက်ကရပါတီတေးနဘတုကော်တူရီတက်နေအဲ့လာပါအဘကနာဥပတိတခုပဲပဲဖေကရဦးတဲ့အကလော့ဒ်ဟိပဲပဲစုခေတောနာတို့ပဲကုကရူရမေဆူဟလူတက်ထူထက်တဲ့ဖူးယင်းနမှာတူနာကရလီဂေတောမြာကီတကေလရောဒဘရခတ်တဲ့ကေလီပလူပလူတဲ့ဘရဒါခူဦးတဲ့တို့ကဖြစ်ချက်မေချဟောတဖြစ်တဲ့မေရဲ့ဝတ္တနီခုနအဟေပလီယာတို့ဖူးယင်းနပြီးအော်တိုဘလရှင်းတို့တဲ့ခဲအတီဒဘူဆူပုတဲ့တက်ထူကျဲတူဘီဒဘေချောဇုန်ရောလော့ပလီမောက်ကောတူဖူးဟောသူဘီအော်တိုဘလရှစ်တာတဲ့အခဲနမှာမြာကလီတကေဘဲအုကုတောအဟေရောမြတ်ဆဆုတပလီတို့မောင်ငီမောဆဲဒအဇခုနဘရဒါမြာကလီဇက်ကလပလီလူတဲ့ဟင်မှာခုတူရဲဖဲရှူရဲဖဲရှာရဲဖဲမီရဲနာတရတဲ့တဲ့ရောလော့ပလီမှာကရောက်ညပြက်တတော်ဘီဦးအချာဟောအတီဇိုဘီတီတခုတဲမှာတော့ဖူးဆိုပုတဲ့ဒါကရအတီတဖြစ်တဲ့မီရောချန်နီဒါထဂဒူအတီဒါဇိုဖုနဒီညအတွက် RFA ရုပ်မြင်သံကြားစီစဉ်နေလဲဒီမှာလည်းပြီးဆုံးပါပြီမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေရှင်